နေရဂရုချက်တယ်မှာမာကြီးတို့စကားပြောတဲ့ခါမှာတော်လိုင်းဘာကြောင့်ကြာနေရလဲဆိုတော့ topic စခုဝင်လာအာတော်လိုင်းဘာလို့ကြာလာလဲဆိုတော့အဲ့ဒါလည်းအမှန်တိုင်းပြောရင်ဂရုချက်တယ်မှာမေးရမယ်မေးကိုမဟုတ်ဘူးအဲ့ဒါအမှန်တိုင်းပြောရင်ပြည်သူလူထုကိုပြန်မေးရမယ်မေးကိုတော်လိုင်းဘာပြီးလို့ကြာလဲဆိုတော့ဂရုချက်တဲ့လူတွေအကုန်လုံးကသိပြီးသားအားလုံးမြင်လားပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တနင်္ထူးတနင်္ဂနွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုပြီးလေးလာဝေဖန်သုံးသပ်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ဘာလို့လဲဆိုတော့အကုန်လုံးတော်လိုင်းအတ္တပတိတွေဒိုနေတာတွေအကုန်လုံးအလှရှင်နေနဲ့ဒီတော်လိုင်းကိုနှစ်ရောညရော focus လုပ်နေလူတွေကြီးပဲစုထားတဲ့ group ဖြစ်တဲ့အခါကျတော့မိုင်းတို့ဒီ group ထဲမှာအဲ့မေကွန်းလာမေးတာ strange လို့ဖြစ်နေအဲ့ဒါကအရာဘယ်လိုလဲဆိုတော့သူတို့ public မှာစကားမပြောရတာရဲ့နောက်ပါ group ထဲမှာလာပြီးတော့အဲ့မေကွန်းကမမေးရအောင်မိုင်းတို့အားလုံးဒီဂရုထဲမှာအတကုံကြိုးစားတဲ့လူတွေပဲဟိုအီယောအီယောတရားမှမရှိဘူးလူအလူရှင်ဆိုလဲဘယ်နှမလူနေပြီးရဲ့ဆိုပြပြလွတ်လွတ်နဲ့လူရတဲ့လူတွေဆိုတော့အဲ့ဒီမိမအဲ့ဒီမေကွန်းကဂရုချက်ထဲမှာမလိုအပ်ဘူးဒါပေမဲ့ public ကိုတော့မေးရတော်လည်းဘာကြောင့်ကြာနေရလဲနောက်သူအဲ့ကလေးမေးဝါတခွန်းနောက်တစ်ခုရှိသေးတယ် BNM မှာတဲ့တော်လည်းရဲ့အမေရိကန်ကြီးကိုပြန်စော်ရတာတဲ့အယမ်းမြန်တယ်တဲ့မြန်နာနေစားတဲ့သမင်းစံနေပါလေမြင်ဘူးလားအဲ့လိုမျိုးသူများကိုမြင်ပြီးအားကြပြီဆိုရင်သူများလုပ်တဲ့လုပ်ငန်းလုပ်စဉ်တွေပါနည်းနည်းကြည့်လေ့လာတယ်မြန်နာနေစားတဲ့စံသမင်းတွေမြင်ဘူးလားဇကွဲတွေစားတာအဲ့ဒီတော်လန်ရဲ့သူတို့အမေရိကန်နဲ့မြန်နာနဲ့ဖြစ်တဲ့အချိန်မှာအမေရိကန်တွေအများကြီးတယ်နော်မိုက်ဒီယုံကအဖိုးကြီးဆိုရင်သူ့အိမ်မှာသား၄ယောက်ရှိလို့သူ့မိဘများအရန်လဲတယ်သူ့သားတွေကိုဒီစစ်တဲမဝင်မနေရအမေရိကန်ယောက်ျားလေးတွေအဲ့အချိန်မှာအဲ့တော့သူ့ဖေကဘာလုပ်လဲဆိုတော့သူ့သားတွေခေါ်ပြီးတော့ကနေဒါပြောင်းသွားတယ်ကနေဒါမှာသွားနေပလိုက်တယ်သွားနေလိုက်တဲ့အခါကျသူ့သားတွေစစ်တဲတယောက်မှမပါတော့ BNN စစ်ပွဲထဲမှာမပါဘူးเนาะ BNN ကအမေရိကန်ကိုဘာလို့နိုင်လဲသူ့တိုင်းပြည်သူ့မြေကြီးသူ့မြေကြီးကြုံကျွင်းနေအများကြီးပဲเนาะမြန်မာပြည်မှာအဲ့ကျွင်းတချင်းတူးဆိုရင်လေရင်ငုတ်တုတ်ထိုင်ဆောင်ပြီးတော့ပဲနေတာကျင်းတူးဖို့အစီအစဉ်မပါလာဘူးကျင်းတူးရင်မိုးရုံမဲ့တို့ဘာလို့ BNN လည်းမိုးရွာတာပဲเนาะတွင်းတူးပြီးတော့တချို့တွေဆိုအိမ်နေနဲ့ကျွင်းနေနဲ့ဆက်ထားတာတခုခုဆိုရင်အဲ့အိမ်နေထဲမှာနေတယ်ဘုရုဆိုတခါလဲအဲ့အိမ်ထဲကနေတခါလဲအဲ့ကျွင်းထဲကနေတခါလဲထွက်ပြေးသွားတာအဲ့အိမ်ထဲမှာကိုကျွင်းရှိတယ်နော်တခုခုချပြီးတော့ဘာလို့ဆိုအဲ့ကျွင်းထဲကထွက်ပြေးသွားတာငါတို့ဗမာလူမျိုးကနိုင်မဲနိုင်ကျင်တာအာစကားစောက်ဆဲမဲတယောမဲအဲ့ဒီလိုင်းပေါ်မှာအဲ့တယောမှုတွေဘာတွေနဲ့အဲ့ဒီမေးခွန်းကဂရုထဲမှာမမေးရပဲနဲ့အဲ့ဒီမေးခွန်းကအပြင်မှာမေးရမှာ public ကိုမေးရမှာငါတို့တော်လိုင်းဘာလို့ကြားနေရလဲငါတို့တော်လိုင်းကြီးကြားတယ်ဆိုတာ NUG ကိုပဲငါတို့အကုန်လုံးကပုံအောင်ပြီးတော့ဆဲလို့မရဘူးနော်သူတို့ဘတ်တာဘတ်တာဘတ်ဘတ်ဘတ်တာပဲအသေးလူထုလည်းမငဲ့ဘူးသူတို့မိသားစုအပြင်ထွက်ရေးသူတို့နောက်တကNLD အာဏာပြန်ရှိပြန်ရရေးရွေးကောက်ခံအမတ်တွေပဲအာဏာပြန်ရရေးဆိုတော့သူတို့ရဲ့အဲ့ဒီလောဘသောအတိုင်းမှုကအဖက်ဖြစ်ပေမဲ့ဤရင်းထဲမှာရှိတဲ့လူတွေကလည်းBNN ဆိုရင် BNN မဲ့အော်အေးပေါ့ BNN မော့ရုပ်ရှင်မော့အော်အေးဒါရုပ်ရှင်မော့အဲ့ဒီရုပ်ရှင်ထဲမှာပဲထားပြခဲ့တာငါတို့ဒီလောက်မီးလောင်နေတယ်ငါတို့လူမျိုးတွေဘလောက်ထိမွန်းကျက်နေလဲဆိုတော့အရာကနေရုံမထွက်ဘူးစမတ်ဖုန်းကြောင့်လည်းပါတယ်မိုက်ရိုအမေရိကန်တွေဆိုစမတ်ဖုန်းနဲ့ဖူတွေမစားတာညီမပြီးမလဲဘာဖြစ်သွားလဲဆိုတော့တွန်လန်ရေးကိုအဲ့ဒီဖုန်းနဲ့နိုင်တာဖုန်းနဲ့အနိုင်လိုချင်တာပွတ်တယ်ပြီးဝိုင်းဘယ်နှမသွားလို့သွားရက်နေဆိုဟာတာတွေနဲ့မွန်းကျက်နေတာဟိုလူတွေကဟာတာတွေနဲ့ပွဲတွေစီကိုသွားပြီးတော့ကိုယ့်ရဲ့ energy တွေကိုယ့်ရဲ့အချိန်တွေကိုသွားပို့
เนาะဒီဖုန်းဘယ်လေးတောင်မှမချွေတာနိုင်ဘူး BNN နဲ့ဘာလို့နိုင်လဲဆို BNN နဲ့ဇကွန်းနဲ့စားတာ BNN နဲ့အစားအသောက်တွေစုနဲ့အကင်နဲ့ပဲရှိတယ်เนาะသူတို့အဲ့တိုက်ပွဲမှာသူတို့ကအကင်ပဲစားတယ်เนาะအစားအသောက်ချိုးကြတယ်ငါတို့လူမျိုးကတော်ရဲကလူကမီးလောင်ခြင်းလောင်စကိုင်းမှာလောင်ခြင်းလားလောင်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 အေယာဝတီတို့ပကိုးတို့ကစားမြဲတောက်မြဲအေးစေးပဲအေးစေးကလင်းမွေးစားမြဲတောက်မြဲဟန်းငေါ့လုံးမြဲအခုမာကြီးတယောက်ယောက်ထိသွားတယ်လို့ပြောထိုင်းငိုးတာတပတ်လောက်ထိရတာသူတို့ဝမ်းနဲ့ကြေကွမ်းနေပြီးွားအဲ့လူလဲမေးမေးပြောပြောအဲ့လူလဲဘာဖြစ်ဝဘာဖြစ်ဝမှမသိဘူးတေးချင်းတေးချင်းတေးချင်းချင်းချင်းငါတို့လည်းဘာမှမဆိုင်တော့ဘူးငါတို့ကငါတို့နေရာလေးမှာမီးမလောင်ငါတို့အိမ်လေးထဲမှာငါတို့အတိုက်မြုံလေးထဲမှာပဲအဲ့ဒါပဲမြမလူမျိုးကရှင်ရေးကိုကြုံမမြင်ဘူးမမြင်တဲ့အခါကျနောက်နှစ်20လောက်ကျရင်ကကိုအသက်ထွက်ကန်နေကြရင်ဖြာဆုံးနဲ့ drip pipe ဘလို့ချိန်ရမှာအခုတောင်ဖြစ်နေပြီပြည်တွင်းထဲမှာစေးယုံတွေမှာတနက်ကြည်တန်းနေနဲ့ချင်းပြည်ထဲမှာစေးယုံပြစ်သွားတာစေးယုံစေးယုံပြစ်သွားတာတနက်ကြည်တန်းနေနဲ့အဲ့ဒါငါတို့မှဖြစ်တာမဟုတ်ချင်းပြည်ထဲမှာဖြစ်တာငါတို့နဲ့ဘာမှမဆိုင်ဘူးချင်းကငါမဟုတ်ဘူးငါကချင်းမဟုတ်ဘူးအန်ယူဂျီနဲ့ပဲမဆိုင်ဘူးဒီခွေးသားတွေလည်းနောက်တနေ့တိုင်သွားမှာမတရားမှုပါပြောက်ရေးလုံနေတဲ့အချိန်မှာစကားစမအေးလို့ပြီးွားရင်နောက်အာနာယူတကောင်ငါတို့စီမှာမလာရဘူးလူငယ်လေးကိုနေရာမပေးချင်တဲ့လူတွေငါတို့စီမှာလူလုံးလို့မရဘူးငါ့ကိုကမန့်တမှုကလာပြောတယ်ဗမာပြည်မှာစစ်တပ်နှစ်ခုရှိလို့မရဘူးတဲ့အဲ့ဒါဆိုကရင်တို့ရခိုင်တို့ကချင်တို့တက်တွေသွားပြောလေဝါတက်တို့ကိုကန့်တက်တို့သွားပြောလေဘာကြောင့်မလို့မြန်မာလူမျိုးအားနာတဲ့ဗမာလူမျိုးကိုဘာဖြစ်လို့လာပြီးတော့အညာလာကိုင်းလဲသူရဲ့စိတ်ထဲမှာဘာရည်ရွယ်ချက်ရှိမှမသိလို့မာကြီးငြိမ်လိုက်တာမာကြီးကသူ့ဘေးကထောက်ခံလေရပဲသူဘာဖြစ်လို့ဟိုတခုခုသူ live မလွင်တာ live လွင်တာငါမကြိုက်ဘူးအများကြီးမလွင်တဲ့တခုခုတော့လွင်ရမယ်ဘာဖြစ်လို့သူ့မျက်နှာမြင်မှငါတို့လည်းအားရှိတာဒီဒေါ်လာရေးကောင်းဆောင်လေးတခုခုအပြင်ပေါ်လာမှလူတို့ကအားရှိတယ်။အမတေးတိုင်း live လွှင့်လို့မ live လွှင့်ဖို့မလိုဘူး။ He's a public speaker. သူက public speaker မဟုတ်ဘူး။လူတွေရဲ့ attention ကသူ့မှာရှိပြီးသား။နော်။အဲ့လူကစစ်တပ်ထွက်ဝင်ထောင်မယ်လို့ဘာဖြစ်လို့တွေးတာလဲ။တယောက်ကပြောတော့ဇကိုင်းတိုင်းကြီးတစ်ခုလုံးပါလေ။ပလဲဆိုတာသိလား။အာဗလာရင်းမပင်ခိုင်ဆိုဘလောက်ရှိလဲသိလားရင်းမပင်ခိုင်လေးမှာလေအော်ပလဲဆိုတာဘလောက်လေးရှိတာအဲ့ပလဲလေးမှာမှဒလောက်ကလေးရှိတာဆိုတော့အဲ့ဒီဒလောက်ကလေးကနေတူမီအလက်တူမီနဲ့အကောင်နေရာတတ်ထားတာကိုဘာဖြစ်လို့အဲ့ဒီနီးနီးလေးကတမိုင်းကိုဘာဖြစ်လို့ဖြောက်ပြလိုက်တာလဲနင်တို့နီးနီးလေးကတမိုင်းကိုဘာဖြစ်လို့ဖြောက်ပြလိုက်တာလဲသူ့ကိုဘာဖြစ်လို့နင်တို့ဟိုဥစားဟိုကလောက်တာလဲသူ့ကိုဘာကြောင့်နင်တို့โอ้บาเลยสุดซ้วยล่ะเลยตูตัดตัดตะคู่ถองมั้ยဆိုပြီးတော့ตูถองยังไงถองလို့ရလဲစကိုင်းညအကြီးကြီးနင်တို့ပြောသလိုပဲစကိုင်းညအကြီးကြီးตูတယောက်တည်းတက်ถองมั้ยလို့နင်တို့ဘာဖြစ်လို့သူ့ကိုအဲ့လိုสุดซ้วยล่ะတေးကြတာတော့သူ့ကိုစဖြုတ်တာပဲငါကတော့တည်တာတော့အဲ့ဒါပဲငါတွေးကြည့်ပြေးကြည့်တာတော့မှန်တယ်နို့ဘာပြောငါဘယ်နေရပဲနေငါအဲ့ခေါင်းဆောင်ဖေးရရက်နေမှာပဲเนาะနော်ဘာပြောပြောငါခဏအခုငါနည်းနည်းစိတ်မကောင်းစရာတစ်ခုရှိလို့နည်းနည်းလေးကနာလေးနားမယ်ပြီးွားရင်ငါပြန်ပြီးတော့ဝင်လာရင်အဲ့ဒီတရင်စုံနေနဲ့နင်တို့ပြန်စော်မှာကိုယ့်အကိုလွတ်လန်းလွတ်ပေါက်ထွက်ပေါက်ကိုယ့်အကိုရှာသားကြလူတို့ကိုအချင်းမှတ်ပြီးတော့ညစ်ချောက်စေပညာတုံးနေတဲ့လူတို့ကိုအချင်းမှတ်ပြီးတော့အချင်းကျွေးလိုက်အကားကျွေးလိုက်စောက်တင်းလေးတွေပြောလိုက်နော်သူများရဲ့ပုဂ္ဂလိကရေးရလေးတွေစော်ကားလိုက်ငါတို့က public speaker celebrity ဒီမင်းသားတယောက်ကိုချစ်မြတ်နိုးနေတာမဟုတ်ဘူးဒီအချိန်ကတော်လန်ရေးကာလတော်လန်ရေးမှာထမြတ်သူမှန်သမျှဥဆောင်နိုင်သူမြန်မာလာတည်သူလူထုကိုရိုးသားစွာတစ္ဆာရှိသူမှန်သမျှငါတို့အဲ့ဒီလူရဲ့ဥဆောင်မှုခေါင်းဆောင်မှုနောက်ကိုလိုက်မှာပဲအဲ့ဒီလူကိုငါတို့ယုံကြည်စွာနဲ့ကိုးကွယ်မှာပဲငါတို့အမေဒေါ်အောင်ဆန်းစုကြည်လိုမျိုးပဲအမေဘာလုပ်လို့အမေအဲ့ဒီ wisdom with you လောက်တာတော့ငါအမေဟုံသွားလို့
လူတွေကအရန်လာပြောတဲ့ခါကျငါတို့အမေဟုန်သွားလို့ဒီမာယာကြော့ဝင်ထောင်ချောက်ကိုမတိလိုက်လို့ငါတို့ပြည်သူလူထုနဲ့ဒီအင်အားအကြီးဆုံးမာဖီးယားကိုင်းနဲ့ရန်ဖြစ်မှာဆိုလို့ဝင်ပြီးတော့ပြောလိုက်တာလောက်ရက်ကဟိုဘက်မှာအခုစကိုင်းတိုင်းလောက်တော့မှာပဲအမလေးအဖလေးမြည်တော့တယ်ကိုကလေးကိုဗမာမကိုရိတ်လောက်တော့မှာပဲနင်တို့အမလေးအဖလေးမြည်တဲ့ကိုချင်းစာတရားအားနေလို့အညူကြီးပဲမပြောနဲ့ကိုညံ့လာလဲဝင်ခံကိုညံ့လို့ကိုကနည်းနည်းလေးဒီမျိုးဒီမျိုးဒီအဆွေထဲမှာကိုကနည်းနည်းလေးပညာသိတယ်တော်လိုင်းရေးမှာဘယ်နာလေးကထွက်ပေါက်လေးဘယ်နာလေးမှာယိုစိတ်နေရဲဆိုတော့ကိုကလည်းသိရင်ကိုရဲ့နီးစက်ရကို influence တဲ့နေရာတွေကိုဝေမျှမယ်အဲ့ဒါအမှန်တရားကိုဝေမျှနေတာစောက်တင်းပြောတာမဟုတ်ဘူးအမှန်တရားကိုဝေပြောနိုင်တဲ့တက်တီတွေမရှိလို့နေ့ငါးလုံးမှာအဲ့ဒီလူအုပ်ကြီးကငါကြီးပြောတာအဲ့ဒီလူအုပ်ကြီးကတယောက်ကိုဗမာကြံ့ဝင်တထောင်ပဲလူမလူတဲဘူးကြောက်တယ်အဆောက်အပိုတွေမလုံးနဲ့ wave money အကောင့်တွေအများကြီးလုံးလို့ရတပုံးကြီးအလုံးလုံးလို့ရအဲ့ဒီနှစ်ငါးလုံးချိန်ကထွက်လာတဲ့လူတွေမြမကြက်ငွေတထောင်ပဲလှူဘီယနန်စစ်ပါလို့နိုင်တယ်သူညီးတယ်မိမယောက်ျားအကုန်ညီးတယ်စာတီးတယောက်မှမရှိဘူးဘီယနန်နဲ့အကုန်ပိမ့်ပိမ့်လေးတွေစကွဲနဲ့စားတယ်အခုကြည့်လိုက်ဝတ်သားတုံးကြီးလက်သီးစုပ်တဲ့ကနေလှုပ်နေတော့တမင်ရဲ့ချောင်းစီပေါင်းစီလူရန်ဒါတွေလှုပ်နေတော့ဘမလူမျိုးအနာမရှိဘူးသူများရဲ့မှာ rape လုပ်နေကိုယ့်ရင်မလှုပ်သေးဘူးဆိုပြီးထိုင်ကြည့်နေတဲ့လူမျိုးနှူးကြည့်နဲ့မဆိုင်တော့ဘူးနှူးကြည့်ခွက်တဲ့ပတ်သက်မရောက်တော့တော့ပတ်သက်မရောက်လို့ပတ်ရမ်းနေရသူတို့စီရတယ်သူတို့ရုံငန်းငန်းနဲ့တော့မလောက်ဘူးနှူးကြည့်ကိုတိတ်မပလိမ့်နဲ့တော့မရတော့ဘူးသူတို့အချိန်တန်ကရွေးကောက်ပွဲလှုပ်လိုက်သူတို့ကခိုင်သွားပြီလေမင်းမလို့ရွေးကောက်ပွဲလှုပ်လို့သူတို့ကဘာလှုပ်လို့ညာလှုပ်လို့သူတို့ကခိုင်သွားပြီသူတို့တခြားတိုက်ပြီမှာခြေကုပ်စခန်းရသွားပြီနော်18လအဲ18လနေသူတို့ကဝါပါမစ်တွေပါလေ18လဆို18လအတွင်းမှာရတယ်နော်18လကျော်သွားရင်သူတို့နေထိုင်ခွင့်ရသွားပြီနော်ဒါပေမဲ့သူတို့3 4 5နှစ်မှ green card ရမှာအဲ influence လဲဆိုင်နေတယ်အကိုရဲ့လူတွေကနာမည်ကြီးမှလိုက်ပြီးတော့ဆရာကိုပြောပြမယ်လူတွေကနာမည်ကြီးယူတဲ့ယောဂါဘာမှပြမခုတက်တိရှိတော့နာမည်ကြီးယူတဲ့ယောဂါခုတက်တိရှိတော့ဒီမိန်းကလေးမကောင်းပါဘူးလို့ပြောနေချိန်မှာနာမည်ကြီးတဲ့လူနောက်ကိုလိုက်တော့ခုတက်တိဘလောက်ထိသူ့ရဲ့ influence ကဘလောက်ထိညာပြလဲဆိုတာသူမှားနေမှသူမှမှားနေမှသိပေမဲ့သူမရဲ့အပြောအဆိုအရေးသားကိုခုတည်းကသွားဖတ်တော့အဲ့လို Facebook မှာကျမတို့တခုခုကျမမနေ့ကကျမသားနဲ့ကျမနဲ့သားမွေးနေတဲ့သားမွေးနေတဲ့ကျမဘာလိုချင်လဲလို့ပြောတယ်ကျမသားဟိုဓာတ်တွေကြိုက်တယ်ဓာတ်တွေဟိုဟိုဥစားဂျပန်ဓာတ်တို့ပါတို့အတုပေါ့နော်အစစ်shop လူကြီးကိုင်းနဲ့ shop ဒါမဟုတ်ဘူးအတုံးပေါ့မနေ့ကသူတန်ငယ်ချင်းတရားဝယ်ပေးတာဝါဒါလေးနောက်ဓာတ်တခုထပ်ပြီးတော့လိုချင်လို့ကျမတို့ဒီ Google search မှာရှာလိုက်တာကျမရဲ့ဒီ wall တခုလုံးမှာဓာတ်တွေပေါ်လာရှာတာကျမ Google search မှာပြီးတော့ကျမဖုန်းနဲ့မဟုတ်ကျမသားဖုန်းနဲ့ဟိုဘက်မှာရှာလိုက်တဲ့အရာဒီ Facebook ထဲမှာအဲ့ဓာတ်တွေပုံနေတန်းစီပြီးပေါ်လာအဲ့လိုပဲအဲ့ဒီသူတော်မဟုတ်သူယုံမကိုသွားပြီးတော့ကြည့်တဲ့ခါကျတော့အဲ့ဒီကောင်မရဲ့ notification အပေါ်ကိုတက်နေရောအဲ့ညံပါတဲ့လူတွေလို့ခေါ်ကျွန်မမကြည့်ဘူးသူ like လည်းမပေးဘူးဟာဟာလည်းမပေးနိုင်ဘူးဘလို့မှမခံစားနိုင်ဘူး तू တပားယောက်ျားမိန်းမမဟုတ်အဲ့လိုမျိုးဆက်ဆံမသူ့ကိုသွားပြီးတော့ကြည့်လိုက်တာနဲ့သူ့စာပဲဖြစ်ဖြစ်သူ့ဘာကိုဖတ်သူနဲ့ပတ်သက်တဲ့များတွေသွားဖိုင်သူ့ရဲ့ notification က Facebook ရဲ့အပေါ်ဆုံးမှာပေါ်နေတယ်။တိတ်များများစားစားမလုပ်ဘူးအောင်ကျမတို့ကသွားပြီး promotion လုပ်ပေးနေတာ။အဲ့ဒီစာတွေသွားဖတ်တယ်အဲ့ဒီဟာတွေကိုသွားဖတ်တယ်ဆိုရင်
အခုကျမစတီယာကိုကျမကိုလူတွေယုံလာပြီကျမအမှန်တရားပြောတယ်ဆိုပြီးကျမကိုယုံလာပြီဒါမဲ့ကျမကိုလိုက်မရှာရင်ကျမအဲ့ဒီ Facebook မှာမြုပ်နေမှာပဲအော်ကျမ popular မဖြစ်ချင်ဘူးเนาะမနေ့ပြန်စပြီးနားပြီကျမဟိုဝမ်းနေစရာတခုရှိလို့အဲ့တော့ဒီအဲ့ဒီမိန်းမကိုရှာဖွေတော့ကျွန်တော်တို့ရဲ့ notification တွေအပေါ်ဆုံးမှာသူ့နာမည်ပဲပေါ်နေအဲ့တော့ဆရာကအဲ့လိုမျိုးဖြစ်ချင်ရင်ဆရာအမြဲဟိုလိုက်ဟိုဥစား sorry live မဟုတ်ဘူးဟိုမဲဝဲကြပါဆိုတဲ့ဟာလေးပဲဖြစ်ဖြစ်တင်းတော့ကိုနဲ့တီးတဲ့လူတွေကိုလည်းအဲ့ဒါကိုမဝယ်နိုင်အောင် like and share လေးလုပ်ပေးပါဆိုဆရာပြောတော့ဈေးကွက်စီးပွားရေးစနစ်လည်းလိုးတယ်ဟာလူတွေကိုကျမတို့ကတင်လဲတင်ပေးရ Facebook တုံးလေးအဲ့တော့ဒီမှာကျမခုနကပြောခဲ့သလိုပဲเนาะဒီနှစ်ငါးလုံးအရေးခင်းမှာနှစ်ငါးလုံးအရေးခင်းမှာပါဝင်ခဲ့တဲ့လူတိုင်းอ่ะကြက်တထောင်ပဲလှူတလားတထောင်ပဲလှူဘသူလူလူခင်မိုးစီလာမပိုးအောင်ခင်မိုးကအဲ့လိုလူမဟုတ်ဘူးကျမစီလာပိုးအောင်ကျမဘာမှ live လွှင့်ပြီးတော့အပိရုလုံးနေမှာမဟုတ်ဘူးဘသူ့ကိုလူလူနောက်ဆုံးရှင်တို့အန်ယူဂျီပဲလူလူနော်အဲ့ဒီရှင်တို့ရဲ့ပတ်စံတိုင်းကအရာထင်းတယ်သူတို့ပြေးဖို့တော့မသိဘူးပေါ့လေသူတို့လေရင်လက်မှတ်ဖို့တို့သူတို့မရငယ်ဖို့တို့သူတို့အရက်ဖို့တို့တော့ကျမလည်းမတတ်နိုင်ဘူးဒါရှင်တို့ရဲ့ညံမိတဲ့လောက်ပေါ်မှာမူတည်သွားပြီအခုလူတယ်နောက်မလူနောက်လာမှလူမယ်အခုမလူဘူးဆိုရင်မဖြစ်ဘူးတော်လန်ရေးက24နာရီကလေးတွေအသက်ပေးနေတာနော်တော်လန်ရေးကကလေးတွေအသက်ပေးနေရမင်းအောင်လိုင်းရက်မနေဘူးနေ့တိုင်းလှုပ်လှုပ်တယ်ရှင်တို့မင်းအောင်လိုင်းနဲ့အဲ့ဒီအမျိုးသမီးနဲ့ကဝေမနဲ့ရှင်တို့သူတို့စီကနီးယူစရာတခုရှိတယ်ဗီယက်နမ်လိုပဲရှင်တို့ချွေတာရမယ်စီးလုံးရမယ်အာပါဝင်နေရမယ်ဒါငါတို့နဲ့ဆိုင်နေဆိုပြီးပါဝင်နေရမယ်အဲ့လိုပဲဒီမင်းအောင်လိုင်းနဲ့ဒီကဝေမကိုရှင်တို့နီးလန်းယူစရာတခုရှိတယ်နော်တယောက်ကဒီတိုင်းပြည်ကိုငါဘလို့အုပ်ချုပ်ရမလဲဆို24နာရီကွန်မြူနေတာဒီအုံးတော်ကဝတားတုံးကြီးလက်ပြီးစုတ်တဲ့လုံနေမှာမဟုတ်ဘူး TikTok ဆော့နေမှာမဟုတ်ဘူးနော်ငါပြောရင်သူတို့ယုံသွားမှာပဲဆိုအာပေဒုလုံနေမှာမဟုတ်ဘူး24နာရီသူများကိုဒုက္ခပေးဖို့ညံရကွန်မြူနေတာအလောက်ကသေလုံနေကြဘူးကအကူကကိုက50-50ဒီလိုကြီးဖြစ်နေတာသူတို့ကပတ်စံရှိတယ်ကိုကလူအင်အားကောင်းတယ်ဒီဘက်မှာစိတ်တက်အင်အားလည်းရှိတော့ကျမတို့ကရုပ်ရော်မသွားဘူးကျမနားရတယ်ဆိုတော့ Facebook မှာ live လာလာမနှွင့်တော့ကျမပတ်စံလူနေမှာဒီလိုကြီးအင်အားဖြစ်နေတာဒီလိုကြီးစွဲနေအဲ့လိုအချိန်မှာပတ်စံများတဲ့လူကဒီလိုစွဲသွားလို့ရတရှိုးတွေပါလာတယ်ကဝေမဆိုတော့သူများကဘလို့လောက်ရမလဲဘလို့လောက်ရမလဲဆိုတော့24နိုင်ကွန်မြူနေတာတယောက်တည်းလည်းမဟုတ်ဘူးတိုင်လုံးကဒါ business ဖြစ်သွားပြီဖြစ်တဲ့အတွက်ဒီ business လုပ်ငန်းအတွက်တိုင်လုံးကကွန်မြူနေတာသူမိသားစုကအိတ်ချင်းအိတ်သွားမယ်သူအိတ်မှာမဟုတ်ဘူးအဲ့ဒါဆိုရင်ရှင်တို့လမ်းလောက်ရမယ်အရာကိုသိပြီလားငါတို့ကတော်လန်ကြီးကိုဘလို့တစ္ဆာရှိတာငါတို့ကတိုင်းပြည်ပေါ်ဘလို့လုံချင်တာဟိုအနာဂတ်တွေတိတ်မပြောနဲ့ဘာဖြစ်လို့ကြာရှုံးနေရလဲဆိုပြီးခဲ့တဲ့အရာတွေမပြောနဲ့အခုပြစ်ဆုံးပံကာလမှာငါဘလောက်ပါဝင်နိုင်လဲဆိုတဲ့အရာကိုပဲပြောဘုရားပြောပြီးသားပြစ်ဆုံးပံကိုတဲ့တဲ့ကြည့်ပဲပြစ်ဆုံးပံကိုမကြည့်ပဲဒယ်လီတယ်လီဖုန်းလေးပွတ်လိုက်ရင်တော်လိုက်နိုင်ပြီထင်တယ်ဘေး BNN ကမှာတယ်လီဖုန်းမရှိဘူးဝေါ်ကီတော်ကီပဲရှိတာတဏျာနဲ့တရားတဏျာစကားပြောခြင်းဆက်သားလွတ်ရတာဆက်သားတော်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 ဆိုဟိုဘက်ကိုလွတ်ဒီဘက်ကိုလွတ်ကလေးလူကြီးအကုန်ပါတယ်အခုကလေးတွေရန်ကုန်မှာကြည့်လိုက်ကဲနေတာရန်ကုန်သူရန်ကုန်သားတွေမိဘတွေဘလောက်တော်လဲကိုပါကိုသားတယ်လီဖုန်းပို့ပြီးတော်လန်နေတာကလေးကပြူစောတိဘာမှန်းတော့မသိဘူးပြူစောတိဆိုတာဘာလဲတဲ့ PDF ဆိုတာအဖြတ်သမားလို့တော့ထင်ချင်းထင်လာမှာနောက်ဆိုဒီမေလိုပါဇက်တွေကထွက်တဲ့စကလုံးဇော်မဲလုံးစကားတဲ့တိုင်ဖြစ်နေပြီလူတွေကအဲ့လိုမဖြစ်ဖြစ်အောင်တပတ်တင်းကလည်းတွန်းပို့နေ။နောက်စစ်တဲ့တခုတီထောင်မယ်လို့နင်တို့ပါဇက်ကပြောရအောင်။
မြန်မာပြည်မှာစစ်တပ်ကြီးအကြီးကြီးတွေအများကြီးရှိတယ်။နင်တို့အဲ့ဒီလူတွေဘာဖြစ်လို့အာသီးသွားမရအောင်နင်တို့ဘာဖြစ်လို့ဗမာတတ်မတော်ဆိုတာကိုဘာဖြစ်လို့မထူထောင်စေချင်တာလဲ။ Federal Democracy စနစ်မှာစတိတ်တိုင်းစတိတ်တိုင်းမှာသူတို့ပိုင်တဲ့တပ်တွေရှိတယ်။နောက်ကျတော့အဲ့ဒါတွေကစစ်တပ်မဟုတ်တော့ဘူးပေါ့။ပြည်နယ်အုပ်ချုပ်ရေးတွေဖြစ်သွားတာ။ပြည်နယ်အုပ်ချုပ်ရေးအပိုင်းဖြစ်သွားတာပေါ့။ဒီမြို့နယ်ဒီတိုင်းတွေမှာရှိတဲ့တိုင်းတွေပြည်နယ်တွေမှာရှိတဲ့တက်တယ်ကသူပြည်နယ်သူအုပ်ချုပ်ရမယ်လေဖက်ဒရယ်အခွင့်ဆောင်မယ်လေဒတိုင်းတပီလုံးအတွက်ဆိုင်တဲ့ပတ်စံကိုဘ ਹੁ ကြီးကိုပတ်စံပေးမယ်လေဒါပေမဲ့ဘ ਹੁ က 100% လာဘတ်လို့မရဘူးလေအဲ့ဒါဖက်ဒရယ်ပဲနင်တို့အဲ့ဒါကိုမပေးချင်တာလေနင်တို့က 100% ယူသွားပြီးတော့ 85% မပေးတဲ့လူတွေလေနင်တို့15ရာခိုင်နှုန်းလောက်ပြည်တွင်းထဲကိုချပေးပြီးတော့85ရာခိုင်နှုန်းနင်တို့ဘတ်ချင်လို့မရဘူးလေနင်တို့ဘ ਹੁ စနစ်လုပ်ချင်တယ်ဆိုပေမဲ့နင်တို့မှာညီညွတ်မျှတတဲ့အုံနောက်မပါလာသေးဘူးလေစစ်အာဏာရှင်ကပါလာတဲ့စစ်အာဏာရှင်ကပေးလိုက်တဲ့ brain wash လုပ်ပေးတဲ့ငါသားသမီးလွတ်ပြီးသွားရင်ငါနိုင်ငံရေးအီယံဝါလုပ်မယ်ဆိုတဲ့လူတွေလေမတူဘူးကဏ္ဍတွေကွဲတယ်ဘာဖြစ်လို့ BNN ဘာဖြစ်လို့နိုင်လဲငါတို့အုပ်ချုပ်ရေးလုပ်မယ်ဆိုတဲ့လူကမပါလာဘူးဒီအမေရိကန်ကိုဖြုတ်ရမယ်ဆိုတဲ့လူတွေပဲပါတာအဲ့တိုင်းတစ်ပါးနဲ့ဖြစ်နေလို့အဲ့ဒါကိုငါတို့တော်လိုင်းရေးဘာဖြစ်လို့ကြားလဲဆိုကို့ဗမာချင်းဖြစ်တာတကြောင်အဲ့လိုမျိုးဇကွဲမစားနိုင်တာတကြောင်ဟင်းနေဓာတ်ပုံတင်ရတာတကြောင်ဟင်းချတဲ့လူတွေဆိုအောက်မှာ light တွေကိုတန်းစီနေတာတကြောင်နင်တို့ search ကိုကြည့်လိုက် Facebook ထဲမှာပဲနင်တို့အဲ့မှာတော်လိုင်းရင်းနေတာအဲ့တော်လိုင်းရင်းလုတ်ပြီးသွားရင်အဲ့ဒီ search အပေါ်ကိုကြည့်လိုက်ဟင်းချတဲ့လူတွေကြီးပဲငါပြည့်ရတဲ့စားပြမယ်မဟုတ်ပါတဲ့တုံစားမယ်ငါတော့တရေရိုးတယ်တခါလေးကြိုင်။ဘာဖြစ်လို့ငါတို့လည်းမစားရတာကြာပြီလေ။ငါဘိုးသားလည်းမစားနိုင်ဘူး။ဘမဆိုင်လည်းဘမသားလည်းငါစားဖို့အချိန်မရှိဘူး။ငါသားစားတဲ့ဟင်းတစ်ခွက်ချက်ပြီးငါဘာငါရှိသမျှဒီကိုဗစ်ဖြစ်တဲ့တခြားလို့ငါတန်ငယ်ချင်းပေးတဲ့ချင်းမောင်ကျော်တစ်ခွက်နဲ့ပြီးသွားလား။ကလေးတွေဇလုံးကြီးစားငါတို့လည်းဇလုံးကြီးနဲ့စားနိုင်ရမယ်ဆိုတော့စိတ်တက်ဘသူမှမရှိဘူး။ဘသူမှမရှိရင်ဘလို့မှမနိုင်ဘူးဒါပဲ။စင်ပါပဲ။သူတို့စစ်တပ်ထဲမှာအကုန်လုံးကပဲဟင်းစားရတာစစ်တပ်ထဲမှာသူတို့အပင်လေးစိုက်စားရတာသူတို့လာကနဲ့သူတို့မလောက်ဘူးသူတို့ကသူတို့စစ်တပ်ထဲမှာသူတို့အဖကျွေးတဲ့ဟာနဲ့သူတို့ကြီးရတာအဲ့ဒါတစ်ထက်လုံးဖြစ်နေတာလင်းနေရှည်တန်းတို့မရရဒီပဲပဲဒီဆန်အနံပဲစားပေါ်ဆမ်းမွေးစားရဆိုအပြင်ထွက်သွားလို့တယင်းမှုကတော်တွေပဲအဆင်ဖြစ်သွားလို့ဘိုးကြီးဘိုးမှုကတော်တွေအကုန်လုံးတပ်ထဲမှာနေတဲ့လူတွေအကုန်လုံးအိုက်တိုင်းစားရတာအဲ့ဒါသူတို့ training မယ်နင်တို့နဲ့သူတို့နဲ့ဘာလို့ကွာလဲပေါ်စမ်းမွေးမစားရင်မျက်ရည်တောက်တောက်ကြပြမနေနဲ့အခုလိုအချိန်ပါမိပြက်တာလောက်ကိုမျက်ရည်တောက်တောက်ကြ BNN ဘရောမှမမီဘူးအဲ့လိုကနင်တို့10နှစ်12နှစ်ထပ်အုပ်ချုပ်နင်တို့ကလေးတွေ future ပြောက်အခုအသက်ပေးထားတဲ့ကလေးတွေအကုန်ပညာတတ်တယ်ခြေထောက်မရှိတော့တာနဲ့လက်မရှိတော့တာနဲ့နိုင်ငံကိုဘလို့ပြန်ထူထောင်မလဲလူငယ်တွေမရှိရှင်ရေး10နှစ်အနည်း20လောက်ဘသူမှကြိုတင်ပြင်ဆင်ပြီးတော့မပူပန်ဘူးနာမည်ကြီးတော့ကိုငန်းငန်းတက်လိုက်တယောက်ငါကတယောက်ကိုအဲ့ဒီနှစ်လေးနှစ်ငါးလုံးလုံးကလူတိုင်းတယောက်ကိုတထောတပင်မောင်းဝင်ကြက်ငွေတထောင်ပဲထက်အဲ့ဒီလူအုပ်ကြီးမြမကြက်ငွေတထောင်ပဲထက် celebrity တွေဖဲလိုက်သူတို့ကြောက်အားပို့တဲ့လူတွေသူတို့လည်းတိတ်တိတ်လေးလူလာတယ်ပဲရှိမှာပေါ့အဲ့ဒါတွေဖယ်ထားလိုက်ဗီယက်နမ်ဘာဖြစ်လို့နိုင်လဲစကွဲချမ်းနဲ့စားတယ်ကိုရီးယားဘာဖြစ်လို့နိုင်လဲစံပြုံးနဲ့ကင်ချီစားတယ်တတိုင်းပြည်လုံးစားတာစစ်ဖြစ်တဲ့နေရာပဲစားတာမဟုတ်ဘူးတတိုင်းပြည်လုံးစားတာကိုရီးယားကားတွေမှာကြည့်လိုက်ကြက်ဥကိုပဲအကောင်းသားစားသွားတာသူများတွေကဒါနင်တို့မြင်ပြီးတော့အိုးပါးတွေအိုးထီးတွေလောက်ကြတယ်နင်တို့အဲ့ဒီလူတွေတိုက်ပွဲဖြစ်နေတဲ့အချိန်ကိုနင်တို့သွားမလေးလာဘူးနင်တို့ဖြစ်နေတဲ့ပြဿနာငါတို့နိုင်ငံသားလူတွေဟိုဟိမာစားသလိုတော်လိုင်းကိုမှာစားလို့မရဘူးတယ်လီဖုန်းကနေပြီးအန်ယူဂျီရုံမှာပတ်ဆက်တာပဲမဲ့အခုခွက်ထဲဝင်ငွေမဝင်တော့ဘူးပြည်သူလူထုကြီးသိတာမှလက်3ချောင်းထောင်ခဲ့တဲ့နှစ်ငါးလုံးမှာပါဝင်တဲ့လူတိုင်းကြက်တစ်ထောင်ပဲထက်ဗီယက်နမ်မဟုတ်ဘူးကိုရီးယားကကြော်တက်သွားမယ်အခုဘယ်သူမှကြော်မှာမဟုတ်ဘူးထိုင်းတော့မကြော်ဘူးန
နော်နောက်10နှစ်20ကိုနော်ရှေ့ရေးကိုကြည်လိုက်ငါနိုင်ငံသားမှာမပါလို့အဲ့ကလေးတွေအထဲထဲမှာဒုက္ခရောက်နေတိတ်တိတ်ကလေးပါဝင်လို့ရတယ်ဒီလ10သိန်းပို့ပြီးနောက်လ200လောက်မထည့်တာတွေပဲမလုံနဲ့ဒီလမ်းရဒီလိုဒီလိုအကြာကြီးသွားတာနော်ဒီလ10သိန်းထည့်နောက်လကျရင်20လောက်မလို့တော့ဘောမငွေ1000လောက်မထည့်တာမျိုးမလုံနဲ့လာတိုင်းက5000ဒီဘတ်ဂျက်နဲ့ထည့်မယ်ဆို5000လောက်သွားသူတို့သွားနေရတဲ့လမ်းကြောင်းအဲ့တိုင်းလေးသွားရင်သူတို့နိုင်တယ်သူတို့တက်တီးကိုဘယ်သူမှမမိသေးဘူးဘဝတွေပေးရတာပညာတတ်တွေ10နှစ်လောက်ပဲကြည်ကိုတိုင်းပြီးအခု3နှစ်တောင်နေလို့ဒီလိုရက်ကလေးရိုက်နေနောက်10နှစ်အဲ့ဒီပညာတတ်လူငယ်တွေအထဲထဲမှာအသက်ပေးတယ်ကျန်တဲ့လူငယ်တွေအများကြီးကနိုင်ငံသားကိုရှန်ထွက်သွားတယ်တိုင်းပြည်ထဲမှာအဖိုးကြီးဖွားကြီးနဲ့ကလေးပဲကြံနေမှာဒါမှမဟုတ်အပိန်းတွေငဒူတွေပဲကြံနေမှာအဲ့တိုင်းပြီးအစိတ်တင်ပြီးတော့တရားဝတီဘောကဆင်းလာတဲ့အစိတ်ဖတ်တွေစားပြီးတော့လူတွေအစိတ်တင်ယောဂာနဲ့လူစင်မမီပဲနဲ့ကင်ဆာတွေဘလဘွားနဲ့နောက်10နှစ်ကနောက်10နှစ်ပဲတွေးတစ်ပင်ဆိုင်ကြပါဆိုရင်မင်းအောင်လိုင်းခုတ်မယ်ပဲပြောတယ်မင်းအောင်လိုင်းကအဲ့လောက်ထိပါဝင်ပတ်တိုင်နေနင်တို့ဘာမှမလုပ်ကိုယ့်ဘာကိုဆူဆိုက်လုပ်လိုက်တော့အဲ့လောက်တော်နေတယ်လို့ထင်ရင်နင်တို့ကိုယ့်ကိုယ်ကိုဆူဆိုက်လုပ်လာလူဖြစ်မနေနဲ့တစ်ပင်ဆိုင်ဆိုတာနောင်လာနောက်သားရောကိုရောအသက်ရှူဖို့လို့မတွေးတဲ့နင်တို့အုံနောက်တွေတယ်လီဖုန်းမဲ့အဲ့မှာပို့ပြီးတော့ငိုလိုက်လွမ်းလိုက်ငါဆိုရင်ငါ family တို့ကငါ10နှစ်လောက်စဉ်းစားတယ်နေ့20လောက်စဉ်းစားတယ်ငါစားတယ်လို့ငါ family စားခြင်းငါရအောင်လုပ်တယ်ငါစူးစားတယ်လူတွေကအဲ့လိုဖြစ်နေရမှာနင်တို့တပည့်ကိုကိုယ်ွယ်သလိုကဝေမအကိုကိုယ်ွယ်ကိုဝေမတိနဲ့ကိုဝေမမတိရေနင်တို့အမေချမ်းကိုကိုယ်ဆိုပဲနင်တို့အာအမေချမ်းကိုသွားလုံးနဲ့နှက်ကင်လိမ့်မယ်နှက်ကင်လိမ့်မယ်နင်တို့ဒီလောက်ပဲအရေးချင်းရှိတယ်ဒီတဲ့ပို့ပြီးတော့ဒီကောင်မမဘာဆွမ်းရှိရှိဘာဆွမ်းရှိရှိငါလဲငါဘာငါအဆွမ်းရှိတယ်လို့ကိုကိုကိုယုံကြည်ချက်ရှိရတယ်အဲ့ဒါ BNN နိုင်သွားတာသူများကစားခံရတယ်ဆိုတော့ကိုညံ့နေလို့နော်အဲ့ new fee မှာအဲ့ကောင်မဟာရီသွားဖက် new fee မှာအကုန်လုံးကအဲ့ဒါတွေပဲတက်နေအဲ့ကောင်မကနာမည်ကထိတ်ဆုံးမှာအခုငကားနဲ့ဖြစ်တယ်လို့ပေါ့ဘသူအဖြစ်ဖြစ်ဗဇက်အကုန်လုံးကဘုံငကားထပြောတာနောက်တစ်ခုဗမာလူမျိုးဗာစောက်ချင်းရှိတယ်ငါတောင်းမှန်ပြီးသားငါတယ်လီဖုန်းမှာဝါတဲ့ကိစ္စကိုချီးတော့ရင်နူးပြီးတော့အခုတည်းကငါ့ကိုအဲ့တလုံးနဲ့လာပြောတော့ဘာဖြစ်လို့ငါအဲ့လိုပြောတာလဲသိလားငါအဲ့ကောင်မအဲ့ဖုန်းကိုအဲ့လောက်ပတ်ဆံရှိတယ်ဆိုတာငါသူ့ကိုတေချာနားမထောင်ငါအဲ့ကောင်မစကားရေးတေချာနားမထောင်အဲ့တေချာနားမထောင်တဲ့အချိန်မှာအဲ့ဖုန်းကအဲ့လောက်350ဘယ်ဆိုတာငါမသိဘူးမသိပဲနဲ့ရွှေ့တဲ့တော့ငါမားသွားတယ်ငါပြောပြီးတော့ငါမရဲ့ငါမရဲ့တောင်းမှန်ရောမချောက်ဘယ်တော့မှပြန်နံပါလို့နိုင်လေသကွဲကျိုးစက်စားတာသကွဲကျိုးနဲ့စားတာမနေ့ကပဲငါပြောပြီးသားအမေရိကန်လာတိုင်းလူတွေကဟာအမေရိကန်သွားတယ်ဟေးဘာဖြစ်လဲညာဖြစ်တယ်နဲ့အော်အလုံးခတ်မယ်လာခဲ့ဆိုကိုပုဇံနဲ့ကိုလင်းရင်လက်မဝဲပြီးသွားတယ်ပြီးလဲပြီးတော့ဘာဖြစ်လဲလေစိတ်ကိုလာမကြုံဘူးလေစိတ်မှာရေတပူးကအပြင်မှာရေတပူး1ဒေါ်လာရေစိတ်နည်းနည်းတက်တာဝါပြီကိုလေစိတ်မှာရေတပူးကို5ဒေါ်လာပေးရမြမကလေးလေးတွေကရေတဘူးကို3500နဲ့မြှောက်လိုက်ဘယ်လို့မှမတောက်တော့ဘူးအဲ့လိုမျိုးကလေးကရှာပြီးဖြုံးမယ်တိုင်းပြည်မှာမိသားစုကအဲ့ဒီတော်လန်ရေးချိန်တော်မှငါသားငါသမီးမလေးရှားတို့ကိုရီးယားတို့မှကျွန်ခံပြီးရှာထားတဲ့ပတ်စံဆိုပြီးတော့မတင်ဘူးကိုသားသမီးကျွန်ခံနေရတယ်လို့မတွဲဘူးရက်ရဲရက်တရွာလုံးကိုစီဦးထောပတ်လိုက်ကျွေးတယ်ကိုသားကိုလည်းဘာမှလုံးမပေးလိုက်တဲ့လူတွေကိုသူများလူမျိုးအောင်မြင်တာသူများလူမျိုးတွေကကိုပါကိုအရင်ဘေးလက်လုတ်ပြီးတော့မှသူများကိုဝေးတာကိုအိမ်အပြင်ဒီလိုရိုင်းနေတဲ့အိမ်နဲ့အလူကြီးပေးပြီးတော့ငါသားနိုင်ငံသားမှဟေးဆိုခုတည်းကကြွားတော့ဒီတော်လန်ရေးချိန်မှာကလေးတွေနဲ့ဂျပန်တွေတပြုံးပြုံးနဲ့ထွက်သွားတယ်ဘာသွားလို့ရတယ်ထင်လားဂျပန်မှာဂျပန်ဆိုတာတကယ်ပတ်စံအများကြီးရတဲ့နေရာနော်ကိုရီးယားတို့မလေးရှားတို့ဆိုပြီးပါလေရောအလားအခုတက်သည့်နောင်10နှစ်20ကိုမတွေ့ဘူး
စားရင်ပရိုတင်းရတယ်ငါတို့အသားရင်မစားလို့ဆိုမျက်ရည်တောက်တောက်ကျပြီးဒရာမာခင်းနေတဲ့ပို့စေတပုံကြီးဘယ်လိုလုပ်ရှင်းသွားမလဲအန်ယူဂျီစောက်သုံးမကြတာလဲစောက်သုံးမကြကိုလည်းစောက်သုံးမကြတာအများကြီးလူတွေကသူများပြောရင်တော့ဝိုင်းပြရေးဆိုပြောငါအခုနင်တို့အသုံးမကျအောင်ထားပြောတယ်ငါအကုန်လုံးတတိုင်းပြည်လုံးကြိုက်တော့မှာမဟုတ်ဘူးငါမျိုးတွေနဲ့ရှင်ပြီးပြောတာငါမျိုးဆွေတွေငါတစ်ပင်ဆိုင်ပါပတ်စံပေးပါမယ်ပြောတာကိုကိုတိုင်းလာဆိုင်တယ်အမေရိကန်လာမှတော့တစ်ကက်ဘိုးနဲ့1800ကုန်တယ်ဒါဟိုးတော့တောင်ဆန်းစုကြည်လက်ထက်ကတစ်ပင်ကဘလို့အကျိုးရှိပါဆိုကိုကတစ်ပင်ချစ်သူကြီးဆိုတော့တစ်ပင်ကဘလို့အကျိုးရှိတယ်ဘလို့အကျိုးရှိတယ်ဆိုပြီးတော့ကိုကโอ้มาแล้วนี่ฉวยไล่อ่ะ Facebook ปดตัวล่ะတော့သူတို့อ่ะဒီလိုအချိုးအချိုးရှိမဲ့ပို့စေဆိုဒီလိုပတ်သွားတာအေးပွဲဟေးဆိုအဲ့မှာပွဲမှာလိုက်ကြည့်တာတော်လန်ရင်ချင်းမနေစိန်ရောင်းလာကိုလည်းမဝင်နိုင်သွားကြည့်တာတော်လန်ရင်ချင်းအဲ့ဒီဖုန်းပေလေအဲ့ဒီဖုန်းပေ Wi-Fi ရှိတယ်ဆိုရင်လည်းမပြောသေးဘူးเนาะ Wi-Fi ရှိတယ်ဆိုနင်တို့ပတ်စံပို့လူလို့ရခုနကငါပြောတာနေ့ငါးလုံးမှာ1000လူလို့ရတယ်ဆိုWi-Fi ရှိတဲ့အိမ်ဆိုရင်တပေါင်းလုံးလူလို့ရနင်တို့ BNN စ BNN ဝက်သွားကြည့်ပြော BNN ကြနိုင်တယ်ငါတို့ဘာစိတ်တက်လေအဲ့တော့တယ်လီဖုန်းပို့လိုက်နိုင်မယ်ထင်နေတော့ခုတည်းတုံးနှစ်ရှိနေပြီယောက်ျားတွေပါဆိုတော့တော့ထဲမှာရောက်နေတယ်တတိကဲတွေယောက်ျားတွေပါလို့ငါတို့အားကိုးနေတဲ့ကလေးတွေတပြေးပြေးနဲ့အာရော့ပြက်ပြဲဝမုံတိုင်းလိုပဲမုံတိုင်းဆိုတော့ဝုန်းဖြစ်နေချိန်မှာအဲ့ဒီပေလိုတွေဘတ်သွားတဲ့ပတ်စံတွေဝုန်းဆိုရောက်သွားကြည့်ပွဲကဘူးဆိုပြီးသွားပြီတက်တီရော training ရောအပြည့်ရှိနေတဲ့အချိန်မှာမားမမလာဘူးမေလိုကြီးမေလိုငယ်ဒါပဲကွာတာအုပ်လာကြီးအုပ်လာငယ်လိုပဲမေလိုကြီးမေလိုငယ်ဒါပဲကွာတာသူတို့ training ပြီးသွားပြီသူတို့ energy တွေကအဲ့အချိန်မှာငါသားတွေလည်းငါပြားတွေအများကြီးမိသားပြီးပါပဲစိတ်တက်ပြင်းထန်နေတဲ့အချိန်မှာသူတို့ပစ္စည်းတွေကဖွတ်ဆိုရောက်လာလိုက်လေပေးလို့သွားပြီအကုန်မင်းအောင်လိုက်ပြုတ်ပြုတ်ပြုံးပြီအဲ့အချိန်တွေကအဲ့အချိန်မှာဘာလို့အောင်ပြည်သူတွေကလေလေကြီးတဲ့မအာနဲ့အခုငါ့ကိုဘယ်သူမှဟင်းချက်ဖို့လာမပြောတော့ဘူးဘာမှကြောက်စရာကြောက်စရာတော့ရှိတယ်ဒါမဲ့မကြောက်နေရင်ဒီဇလန်ကမပြီးဘူးကို့မှာခလေးမွေးလိုက်ပို့တော်ကြောက်အောင်မယ်နင်တို့အဲ့ကလေးရဲ့ည20လောက်ကိုနင်တို့မတွေးကြဘူးအခုတော့ဒီမှာပဲလင်းနဲ့မရနဲ့နင်တို့အခုချိန်မှာနင်တို့တကြိမ်ချင်းနဲ့လုံနေတဲ့ချိန်မှာငါသားတွေမိန်းမမမြင်ရတာနှစ်သုံးနှစ်ရှိပြီကိုချင်းစာတရားမရှိတဲ့နင်တို့တွေငါလည်းအလုံးမလုံပေးချင်တော့ငါလည်းမောသွားပြီနှူးကြည်ပဲစောက်ပြက်တာမဟုတ်နှူးကြည်ကနိုင်ငံသားလူတွေရဲ့ပတ်စံနေတဲ့ဒီလိုဖြစ်နေတာပြည်တွင်းထဲကလူကလည်းကျမတို့ပြည်တွင်းထဲကလူတွေပဲလာစကွီးနေတယ်ဆိုပြီးတော့စင်ကြယ်စင်လက်နဲ့တယ်လီဖုန်းပဲပွင့်နေတာနော်နှစ်ငါးလုံးမှာပါလာတဲ့လူတွေတယောက်တစ်ထောင်ပဲထက်ဒီပွဲကနိုင်ပြီငါလည်းမလုပ်ချင်တော့ဒါအမှန်တိုင်းပြောတာငါမလုပ်ဆိုငါနင်တို့ဘက်ကစပီကာမလုပ်တော့ဘူးငါကလေးငါပတ်စံပို့နေမှာပဲငါအဲ့ဒီယောက်ျားတွေကိုငါလမ်းလုံနေရသူတို့ရဲ့ရဲစမ်းတက်တည်တယ်တိုင်းပြိုချစ်တဲ့သူတို့ရဲ့စိတ်နဲ့စိတ်ထားတွေကိုငါတင်တန်းယူနေရအားတောင်းနဲ့တယောက်ခင်မင်းနဲ့ဆိုမရဘူးဘုန်းနဂါးနဲ့ဘုန်းနဂါးတော့မကြိုက်ပဲနဲ့ငါဘုန်းနဂါးနဲ့ခင်တယ်ဆိုမရဘူးဘုန်းနဂါးလည်းသူတို့မကြိုက်ဘူးငါနဲ့ဘုန်းနဂါးနဲ့စကားနှခွန်းလောက်သုံးပြောပြောမကြိုက်ဘူးတပ်ပေါ်မှာစောက်ကြည့်ငါလည်းညီမလေးတယောက်သူ့ Facebook account ထဲမှာဘုချုပ်ထုံးမြတ်နိုင်လည်းရှိတယ်ဘုချုပ်ကွမ်းမော်လည်းရှိတယ်ငါလည်းရှိတယ်ကျန်တဲ့လူနာမည်ကြီးတွေအများကြီးရှိတယ်ငါသူ့ဝမ်းနေတာနဲ့အဘယ်နဲ့မူရီတာသူမိတ်ဆွေပေါ်တာသူရဲ့ social skill ဘလောက်ကောင်းလဲဆိုတာမူရီတာနော်ငါနဲ့အိုင်လေးနဲ့ခင်တယ်မလားအိုင်လေးနဲ့ငါနဲ့ခင်လည်းမရဘူးအမှန်ဘာမှလည်းမဟုတ်ဘူးအိုင်လေးကိုလည်းသူတို့ဟိုအရန်ခင်ပြီးချစ်နေရလည်းမဟုတ်ငါ့ကိုလည်းအပေါ်ရမ်းပဲဒါပေမဲ့ငါနဲ့အိုင်လေးနဲ့စကားပြောရင်မကြိုက်ဘူးအဲ့ဒါဘာဖြစ်တာလဲအမူရီတာမရှိအဲ့ဒါပဲဘာမှလူမျိုးပျက်စီးခြင်းအကြောင်းအဲ့ဒါပဲဘာလဲဆို training လေကိုကိုကိုစိတ်ကိုကိုပြန်ပြီးတော့ဟိုအရေးစစ်ပြီးတော့ငါစိတ်တက်ဘယ်လောက်ထိလင်းကျနေပြီလဲဆိုတာပြန်မဆုံးပြန်မတုံးတက်နိုင်ဘူး NUG ကြောင့် NUG ကြောင့်အေးလို့ရက်ဆက်လို့
အန်ယူဂျီကမေလို့ရက်ဆက်လို့ငါဘလောက်ထိပါဝင်ပတ်သက်ပြီးပြီလဲငါဘလောက်ထိဒီတိုက်ပွဲမှာဘလို့တွေလောက်ထားလဲကိုလိုက်ပြကိုလုံးပါနှစ်ငါးလုံးအကုန်လုံးကပမာကျန်ဝင်တထောင်ထဲမေလို့ကတည်ကြီးပါသွားပြီမှန်တိုင်းပြောအဲ့ခွေးတွေငါတို့မတတ်ချင်ဘူးသူတို့လည်းသူတို့ဘွားနဲ့သူတို့မေလို့ဒူးထားအောင်လို့အောက်ကိုဖြိုနေရခလေးတွေပါဒုက္ခရောက်နော်ကစ်တယ်မဟိုမှာဘယ်နှလောင်းသေးဒီမှောင်ဘယ်နှလောင်းကြွဒါတွေပဲလိုက်ကြည့်နေတာအဲ့ဒီဘယ်နှလောင်းသေးဘယ်နှလောင်းကြွဖို့အတွက်ကိုယ့်ဘက်ကခလေးတွေဘယ်နှယောက်ထိဘယ်နှယောက်သွေးလိုအပ်နော်ဒိုင်ယာဘလက်ဘွားနဲ့မလို့ကို့လူချင်းချင်းရှင်းလိုက်ရတာတွေရှိသေးတယ်ဘလို့မှလည်းတဲသွားလို့မရဘူးတောနဲ့ကြီးထဲမှာခိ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 နဲ့ဖြစ်နေနာမှာဆိုလို့ဆိုဟိုမမေရီယန်စစ်တပ်တွေဆိုဒီဒီအိတ်တွေထဲမှာမော်ဖင်းတွေပါတယ်နော်ဘိမ်းမြူတွေပါတယ်အဲ့အနာဘုံသွေးထွက်နေတဲ့အနာဘုံအဲ့မော်ဖင်းကိုနော်ဒုတိယကဘာစစ်မှာတုံးတာသွေးတွေဘောဘောဘောနဲ့ထွက်နေနေအောင်အဲ့ဒီဘိမ်းမြူအမုံဖွတ်ဆိုပွတ်လိုက်တာပြီးရင်ဒီကိုစီးထလိုက်တာသွေးတိုက်လဲရက်သွားတယ်နော်မော်ဖင်းအဲ့ထဲကနေအဲ့ဘိမ်းမြူအမုံကအဲ့ထဲကဝင်သွားတဲ့အတွက်ပိန်ခစ်ဒီဟာညာအနာတက်တာသွားတယ်အဲ့ဒါကြီးကိုတရွတ်ဆွဲပြီးတော့ရားသလောက်ကြီးနိုင်တယ်လို့ဒီ body ကိုခေါ်သွားပြီးတော့ operation နေရာရှိရင်ရှိတဲ့နေရာမှာညက်ကြီးနဲ့ဆွဲထုတ်ပြတာဒါဘိမ်းမြူတို့ဒီလိုနေရာမှာအတုံးချဘိမ်းမြူတို့ဒီနေရာမှာပဲတုံးချပြီးဒီလိုပဲလုံနေကြတယ်အဲ့ဒီလိုလုံနေတဲ့ဟာတွေကအဲ့ဒီတဲကိုပို့မဲ့တပိုင်းမရှိဘူးဒါလေးတုံးတာပဲစိုက်ကြလို့တုံးတာပဲအာ I don't take a shit နင်တို့အဲ့ဒီ BS နေမှာနင်တို့အဲ့မှာနေမင်းအောင်လိုက်ကဘီလီယံနာနင်တို့တည်တာဘူးကမင်းအောင်လိုက်နင်တို့ရင်ဆိုင်နေတဲ့လူကရိုးရိုးမဟုတ်ဘူး24နှစ်အလုပ်လုပ်တဲ့ဂျပူကသူ့ဘေးနားမှာလဲရွှေညံတော်စုရောက်မာစာဘရိနဲ့အများကြီးဝန်းရံနေတာမီလီယံတွေမီလီယံနာကြီးတွေအများကြီးဝန်းရံပြီးတော့ဘီလီယံနာကြီးကိုနင်တို့တိုက်နေရတာပေါ့ပေါ့သွေးသွေးနဲ့တယ်လီဖုန်းပွတ်လိုက်ရင်ဟိုတော်လိုင်းနိုင်ပြီထင်တဲ့အုပ်စုတွေဘီအန်အန်ဘာလို့နိုင်လဲစကွဲတဲ့စားတာစကွဲပဲအေအော်ဒီတိုင်းသူတွေတိုင်းသားတွေချက်ပြုတ်စားတော့တယောက်ယောက်ထိဝင်ခွနရငိုပြင်းပြီးွားမေ့ဝောင်းငါငါပြိုးထောင်လာတဲ့ဘယ်အပင်မှအကျိုးမခံနိုင်ဘူးတင်းနန်းတက်တဲ့ကငါပြိုးထောင်လာတဲ့အပင်ဘယ်ပင်မှအကျိုးမခံနိုင်ဘူးငါအဲ့ဒီသားတွေကိုငါတက်နိုင်တဲ့နေရာမှာငါတိုက်ဆောက်ပြီးတော့တန်းရိုက်ဆောက်ပြီးငါနဲ့တူတူနေမယ်လို့ငါအိမ်မက်ထားတာမပါတော့မပါချင်တော့မတန်ဘူးငါတို့နဲ့နင်တို့နဲ့ဒီ Facebook မှာငါတို့ပွဲလုံးနေတာပဲ like ကြည့်နေတယ်ပုံငကားနဲ့ pencil လို့ပုံငကားနဲ့ pencil ဒါတွေပဲ like ကြည့်နေတယ်နင်တို့ဘေးကုန်းနဲ့အဲ့ဒီပတ်စံတိုင်းကတန်မိုးရှိတဲ့တိုင်းပြည်ထဲမှာအဲ့သွေးထွက်နေတဲ့နေရာကိုအဲ့ဘိမ်းမြူအမုံအောက်လိုက်အဲ့သွေးထွက်ပိန်းကကြော့သွားပြီးတော့သူ့သေးသွားချင်တာတော့မှရှရူးဆိုသေးသွားတာနင်တို့မှအဲ့ဒီအတွက်ပတ်စံမရှိဘူးနင်တို့ပဲနင်တို့ပဲရှူနေနင်တို့ပဲခြာနေကြပြင်ပရောက်လာတယ်ငါမတနာဘူးငါတကယ်ပြောတာငါဒီကလေးตาตาနင်းမပြောတော့ငါตาလေးနင်းမကောင်းတဲ့လူစိတ်ညစ်သွားအောင်မနောက်ငါမဲဆောက်ကလူတွေငါမကူဘူးတကယ်ပြောတာ sorry ပါတမင်ရည်ရွယ်ပြီးတော့လောက်တာတော့မဟုတ်ဟိုနင်းမကောင်းကြမ်းမမလို့ရောက်သွားတဲ့ကလေးတွေမပါဘူးကလေးတွေခြေပြက်လက်ပြက်ပညာတတ်လေးတွေသူတို့အမေရဲ့ဟို prince လေးတဲ့အဲဖြစ်ပြီးသွားတာပဲငါလိုလူမျိုးနင်တို့လာပြီးတော့အကန်နေပြောနေမဲ့စာနင်တို့ရဲ့ building ငါနဲ့နင်တို့နဲ့မတည့်ရောက်ထားလိုက်ပါနင်တို့တခင်မကြီးကိုငါဆဲတယ်ဝေဖန်ထောက်ပြရတဲ့အတွက်နင်တို့နဲ့ငါနဲ့ဟိုမကြည့်တဲ့အပိုင်းနေရှိတယ်ငါ့အိုပဲလာမကြည့်နဲ့နင်တို့ပတ်စံနေအကုန်လုံးပြည်တွင်းနဲ့ဟိုဒီတိုင်းပြည်တဲ့ဟိုဘလောက်ထိနင်တို့ပေးဆက်ပြီးပြီလဲအဲ့ဒီနေရာမှာနင်တို့နဲ့ငါနဲ့တမိုင်းကွာသွားပြီငါတမေတော်ဆန်းစုကြည်ပါသွားတဲ့အလုတ်သုံးလုံးလုတ်တာတိတာဘောကငနုံနေတိဘောကငါအင်ကြီးဝစ်စားတိတ်မှတ်တာအဲ့ဒီအဝစ်စားတွေတော့မဝယ်ဘူးငါဝယ်တဲ့အရာတိုင်းကမြမပြည်တဲ့စီဒီယံတွေချုပ်တဲ့အင်ကြီးတွေငါမှအင်ကြီးတွေအဲ့လောက်အများကြီးကိုငါစီဒီယံတွေစီကတခါဝင်ဒါဇင်ဝက်တွေတထားစင်တွေရှောက်ဝယ်အဲ့ဒါငါလူမျိုးငါချီးမြှင့်နေတာစီဒီယံအလုံးမလုံးနိုင်ဘူးအင်ကြီးချုပ်တယ်အဲ့ဒီအင်ကြီးချုပ်တဲ့အင်ကြီးတွေကလိုက်ဝယ်တာကိုမျိုးကိုထောက်ပံ့နေဆိုတာဒါမျိုးပြောတာ BNN တော့တော့ကြည့်ပြော BNN ကြတော့ဘာလို့နိုင်တာလဲ BNN မှာလက်နဲ့မကောင်းဘူးဟိုဘက်ကလာတဲ့လူက
တကဘာလုံးမှာတန်းနဲ့ထုတ်တဲ့နိုင်ငံအမေရိကန်ကဘာစစ်သူများဖြစ်နေချင်းမှာ तू ကစစ်တန်းနဲ့လက်နဲ့ထုတ်နေတာကဘာမှာ तू ကိုလက်နဲ့မိတာဘယ်သူမှမရှိဘူး तू ရဲ့စစ်တပ်အင်အားကိုဘယ်သူမှမမိဘူးဘာဖြစ်လို့ BNN နိုင်လဲဒီလောက်အမေရိကန်အင်အားစုကြီးအကြီးအဲ့ခိုင်မှာယောက်ျားလေးအကုန်လုံးစစ်တဲမဝင်မနေရနေချင်းလက်ပြုတ်ကောအဲ့ဒီဟာလည်းပြီးရောအဲ့လိုနိုင်ငံကအကြီးကဘာဖြစ်လို့ BNN ကိုရှုံးလဲနေမြေစိုးမိုးမှုမျိုးချင်းစိတ်ဒီတော်လည်းငါတို့ပါမယ်ဆိုရဲစိတ်မင်းအောင်နိုင်မဟုတ်ဘူးအမေရိကန်တသေးကြီးတွေအများကြီးနိုင်နေတဲ့နိုင်ငံအဖြူမှကိုးကွယ်တဲ့နိုင်ငံအဖြူတသေးကြီးတွေအများကြီးဒီစစ်တပ်ဒီအမေရိကန်စစ်တပ်တို့ကပတ်စံနေပေးတာသူတို့အမေရိကန်တွေနိုင်မို့အတွက်မင်းအောင်နိုင်ကတယောက်တည်းသူပေးရဘီလီယံနာတဲ့ပါပါလေးလူတာသူကြောက်လို့လူတာမင်းအောင်လိုက်တယောက်တည်းသူယူပြုတ်သွားဘယ်သူမှသူမကိုးကွယ်တော့ဘူးသူသမီးတွေလည်းညောင်းနောက်တစ်ပါးတက်ကိုးကွယ်မှာပမာပြရလူတွေကအခုငါလိုင်းဝါပြောက်သွားနောက်တနေ့ကျရင်ဘယ်လူနာမည်ကြီးလဲဆိုအဲ့နာမည်ကြီးတဲ့လူစီလိုက်ပြီးတော့ပွဲလိုက်ကြည့်မှာအဲ့တော်လိုင်းရင်းမဟုတ်ဘူးငါသုံးတက်နေရငါအခုဘယ်နှလားရှိသွားပြီလဲငါအသက်50ပြည့်သွားပြီဟိုတနေ့ကနစ်စမ်းမရနေပြီးတော့ငါနှစ်နှစ်ပိတ်နေရဆိုတာကမင်းအောင်လိုက်ကြားရင်သွေးကွဲမှာဆိုလို့เนาะ NUG ကိုဖြုတ်ကြဖို့နှစ်နှစ်စောင့်နေတာမဟုတ်ဘူးငါအရင်တော့ဆရာကြီးစော်ဝေဆို follow ထားတာဆရာကြီးစကားစကားတခွန်းနိုင်ကတိုင်းသူပြည်သားတွေအားရှိလို့ငါဆရာကြီးစော်ဝေဆိုငါ follow လုပ်ထားတာဆရာကြီးဘာဖြစ်ပါနောက်ဆုံးဆရာကြီးကိုပညာရေးနဲ့ကျန်းမာရေးတဲ့ကာဝေးလာမပါနဲ့ဆိုဆရာကြီးကိုဘသူပိတ်လိုက်တာကိုယ့်ဘာကိုစဉ်းစားကြတို့တဖက်ပိတ်တယ်ငါ့ကိုလာပြောရင်တို့ဆရာကြီးကိုဘယ်သူဘေးပို့လိုက်လဲဆိုတို့ဘာတို့ပြန်စင်းလာနော်ငါ့ကိုလာပြီးလာမမဲနဲ့တို့ရှုံးလိုက်ငါလာမမဲနဲ့ရှုံးမဲမဲတယ်လို့ခေါ်တယ်ဒါငါသားသမားစကားနဲ့ပြောတယ်တို့မှာရည်ရွယ်ချက်လည်းမရှိရည်မှန်းချက်လည်းမရှိသူများပဲမိခိုးပြီးအောင်အမေရိကန်ကိုခွက်ခောက်မယ်ကလေးတွေကသွားတဲ့တက်တိမှာတက်ခွက်ခောက်ဖို့အစီအစဉ်မရှိဘူးတို့ရုပ်တယ်သူတို့ရောက်တယ်သူတို့ face profile လေးမှာတင်ပြီးတော့ငါတို့ PDF ကွာဆိုဖရောက်ဖြစ်နေရတယ်အကုန်လုံးကိုယ်နာမည်ကိုပြန်ပြောင်းပြီးတော့ကိုယ့်ဘာကို hide လုပ်လိုက်ရတယ်